ချမ်းသာပေးပါစုပေါင်းစုတောင်းခြင်း၌ပါဝင်ကြသောဆရာဆရာမများမိဘညီကိုမောင်တော်များအားလုံးပေါ်သို့ဖျားခင်ငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းများကြားရောက်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်အခုချိန်မှာအခွင့်တမချမ်းသာတစ်ပိုက်ဖတ်ကြားခြင်းပါတယ်အခွင့်တမချမ်းသာတော်များတစ်ပိုက်ကိုဖတ်ပေးခြင်းပါတယ်32ခုမြောက်သောစာလံအပိုင်းငယ်1မှ3အိုထာရဗျာကိုရောကိုကျွန်ုပ်ခိုလုံပါ၏ရှက်ကြောက်ခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်ညီကျွန်ုပ်ကိုကိနှုတ်တော်မူပါကျွန်ုပ်ဘတ်သို့နားတော်ကိုလက်၍အလျင်အမြန်ကိနှုတ်တော်မူပါကိုရောသည်ကျွန်ုပ်၌ခိုင်ခန့်သောကြောင့်ကျွန်ုပ်လုံခြုံရာရဲတိုက်ဖြစ်တော်မူ၏အာမင်အာမင်ကျမတို့အတူတူကချီးမွမ်းဖို့ရန်အတွက်ကျမတို့ရဲ့အသက်တာမှာခံစားရတဲ့ကောင်းကြီးမင်္ဂလာတွေကများစွာအများကြီးရှိပါတယ်ကျမတို့နေ့ရက်စဉ်တိုင်းမှာဖျားခင်အတောင်တော်ရဲ့အောက်မှာဘေးကင်းလုံခြုံစွာနဲ့နေရတယ်အသက်မွေးတော့အစာကိုနေ့ရက်စဉ်တိုင်းစားရတာဖြစ်ပါတယ်အဲဒါကြောင့်ကျမတို့ရဲ့ကောင်းကြီးဖျားပေးတဲ့ကောင်းကြီးမင်္ဂလာတွေကိုပြန်လည်ပြီးတော့ရည်တွက်ချီးမွမ်းပြီးတော့ဖျားကိုအချိန်ပေးဖို့ရတဲ့အချိန်ဖြစ်ပါတယ်အတူတူကဒီဆိုချီးမွမ်းမှုရအတွက်ဖိတ်ခေါ်ပါတယ်ကျမတို့အစဉ်ရဲ့နေ့ရက်စနေဆောက်ရှောက်နေရဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ရဲ့အသက်တာမှာမစုံနေပါဘူးမဖြောက်မပါဘူးမမှတ်ခဲ့ဘူးဒါပေမဲ့ထုံမစုံနေမှုမဖြောက်မမှုတွေကြောင့်ဖျားခင်မှာတွန်းဝင်ချင်းကပ်ဖို့တဲ့ကျမတို့ကြောက်နေတယ်ရှက်နေတယ်ဒါပေမဲ့ဖျားခင်ကျမတို့မစုံနေတဲ့အသက်တာကိုကြည့်တာမဟုတ်ပါဘူးဖျားကိုတကယ်ပဲနှလုံးသားထဲကချစ်လက်ဖျားကိုချစ်ပါတယ်ဖျားကိုစာမြဲတောင်းတပါတယ်ဆိုတဲ့စိတ်နဲ့ကျမတို့ချစ်နေဖို့အတွက်ဒီဆိုနေဖို့အတွက်ရည်ကြည်ရဲဒါကြောင့်မို့ကျမတို့ဘဝကနာရ6သိနေတဲ့တစ်ပင်လားကိုရောကိုတောင်းတပါတယ်ဆိုတဲ့ချင်းလေးအခေအတူတူကချီးမွမ်းကြပါစို့
ပြစင်ပြီးတော့ဒီချင်လိုက်တဲ့ကျေးဇူးတင်ပါတယ်ခုချိန်မှာလည်းတမျိုးစုပေါင်းစုတောင်းခြင်းကော်မတီ၌အဖွဲ့ဝင်နဲ့ပါဝင်ရတော့အခုမှပေးတဲ့ကျေးဇူးတင်ပါတယ်တမျိုးချင်းမွန်ခြင်းစတဲ့ဆုံးမကတော့အတူပါရှိကြတဲ့ကျေးဇူးတင်ပါတယ်နောက်ကဘက်တော်ဝင်းကမဲဆရာရဲ့နောက်ရှာပါစကိုလည်းပိတ်သိပေးနာမှာကျနာတော့သူညာတယောက်ချင်းစီတိုင်းရဲ့အသက်တာမှာလည်းဒီဆောက်ဆန်တဲ့ခွန်အားကိုဖြစ်စေမှာမိကြောင်းသခင်ရှုနာမှာဖြင့်ဆုတောင်းရဆုံးသက်ပါဖဖခင်အာမင်မင်္ဂလာရှိသောညချမ်းဖြစ်ပါစေလို့နှုတ်ခွန်းဆက်လိုပါတယ်။ဘုရားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ပြီးတော်ကိုချမ်းသာပေးပါ။ညစဉ်စုပေါင်းဆုတောင်းခြင်းအစီအစဉ်၌ကြည့်ရှုခွန်အားယူနေသောချစ်တော်ညီကိုမောင်မများတေတို့အားလုံးပေါ်၌အခေရှုခရစ်တော်ထံတော်ပါမှကျေးဇူးတော်ဖြင့်ညီသက်ခြင်းအနာရောဂါကင်းဝေးခြင်းတက်ရောက်ပါစေလို့ရှေးဦးစွာမေတ္တာပို့ဆုတောင်းလိုပါတယ်။ဒီကနေ့ညနှုတ်ကပတ်တော်ခွန်အားယူဖို့ရန်အတွက်နှုတ်ကပတ်တော်အတွက်ဆုတောင်းဆက်ကပ်ကြပါစို့အရှင်ဖျားကျေးဇူးတင်ပါတယ်ဒီကနေ့ညတဖန်ကြားရမယ့်တရားစကားဒီဆောက်ရှယ်ဖြစ်စေပါကြည့်ရှုတော်သူအားလုံးကိုကျမ်းမာခြင်းငြိမ်သက်ခြင်းနဲ့ကွာနှုတ်ကပတ်တော်ရဲ့နှဲခြင်းကိုကိုရောယူဆောင်ဖော်ပြတော်မူပါဒီကနေ့ညကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စေပါအခင်ယေရှုနာမအားဖြင့်ဆုတောင်းခဲ့ဝေငှပါတယ်ဖျားအာမင်ဖျားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ရှေးဦးစွာစကားလေးလုံးပြောခြင်းပါတယ်မိတ်ဆွေကျွန်တော်ကိုယ်ွယ်သောဖခင်ဟာအလောတကြီးတော့မလုပ်ပေမဲ့နောက်မကြပဲလုပ်ပေးတတ်တယ်ဆိုတာသင်မမိဘူးလို့ပါတယ်တခါလေလူဆိုတာကလောတတ်ပါတယ်ဒီချိန်မှာရမှာပေါ့ဒီချိန်မှာဖြစ်ရမှာပေါ့ဒီချိန်ဆိုရင်ဖြစ်တဲ့ပြီပေါ့တခါလေဒါလူရဲ့အတွေးခေါ်ဖြစ်ပါတယ်ဖခင်ဟာအလောတကြီးတော့မလုပ်ပါဘူးတို့ပေမဲ့နောက်မကြပဲပြီးမှာတော့ချိန်သေးတယ်ဖခင်နာမဘုန်းကြီးပါစေနောက်ဒီကနေ့သင်တို့သင်မိသားစုတို့သင်သက်တာတို့ဆုတောင်းနေတဲ့အရာတွေအလောကြီးမဖြစ်သေးလေကိစ္စမရှိဘူးမိတ်ဆွေနောက်မကြပဲဧကမှရောက်လာမှဖြစ်လေဒါကိုကျွန်တော်တို့စင်ကြယ်ဖို့ဖြစ်ပါတယ်နောက်ဒုတိယချက်စကားလေးလုံးပြောချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ကလေးတွေကတဲ့အမှောင်ထဲသွားဖို့ကြောက်ပါတယ်ကလေးသူငယ်တွေဟာညဆိုအမှောင်ထဲကိုသွားဖို့တိတ်ကြောက်ပါတယ်ကလေးကအမှောင်ကိုကြောက်တာကိစ္စတော့မရှိပါဘူးတဲ့ဒါကလေးဆိုအမှောင်ကြောက်တတ်တယ်တဲ့ဒါပေမဲ့ရေးကြည့်တာကလူကြီးတွေကအလင်းကိုမကြောက်ဖို့ပေါ့လိုပါတယ်လူကြီးတွေကအလင်းမကြောက်ဖို့လိုတယ်အလင်းထဲမှာသွားလာတက်ဖို့လိုတယ်ဒီနေ့တချို့တွေဟာအမှောင်ထဲမှာပဲကြိုက်တယ်ဒုစရိုက်ကိုပဲကြိုက်တယ်အလင်းထဲမှာသွားခြင်းဒီနေ့ကျွန်တော်တို့ကတော့အလင်းရှင်ဘုရားသခင်ရဲ့သားသမီးတွေဖြစ်တယ်မိတ်ဆွေတဲ့နဲ့ကျွန်တော်ကတော့အလင်းကိုမကြောက်မိဘူးလို့လေအလင်းရှင်ယေရှုကိုချစ်နေဖို့လို့လေအလင်းထဲမှာကြံလေတော်သူများဖြစ်ဖို့လို့လေအမှောင်ကိုကျွန်တော်မကြိုက်မိဘူးလို့လေဒီကနေ့လောကမှာမှောင်မိုက်တဲ့လူစိတ်တွေမတရားမှုတွေဒုက္ခပေးခြင်းတွေအန္တရာယ်တွေကိုလူတွေဟာသိပြီးတော့ကြုံတွေ့နေတဲ့အချိန်မှာကျွန်တော်ကအမှောင်ကိုမကြိုက်ဘဲနဲ့အမှောင်ထဲကိုတွားဖို့မစင်စားပဲကျွန်တော်ကအလင်းထဲမှာအသက်ရှင်တတ်ဖို့လိုတယ်ဒါလေးကိုရှေ့ဦးစွာအပိခြင်းနဲ့အလင်းထဲမှာအသက်ရှင်တဲ့သူကိုအလင်းရှင်ဘုရားသခင်ကတာဝန်ယူပါတယ်ဒါကြောင့်တာဝန်ယူတဲ့ဘုရား၌ကျွန်တော်ကနေရာကျဖို့အတွက်ဒီကနေ့ညဝေငှခြင်းနဲ့ခေါင်းစဉ်ကတော့အမြင့်ဆုံးသောဘုရား၌နေရာကျတော်သူဒီကနေ့ချစ်တော်ညီကိုမောင်မလောကကြီးမှာကျွန်တော်တို့ဟာနေရာကျတာဘယ်မှာနေရာကျလဲတချို့ကအလုတ်ထဲမှာနေရာကျတယ်မိုးလင်းတာနဲ့အလုတ်ထဲမှာနေရာကျတချို့ကငွေမှာပဲနေရာကျတယ်ငွေရဖို့တချို့ကျတော့သားသမီးတို့ပဲနေရာကျတာဟာငါသားသမီးတို့တချို့ကျတော့စိတ်ပူခြင်းထဲမှာနေရာကျတယ်ဟာစိတ်ပူခြင်းတချို့ကျတော့စိုးရိမ်ခြင်းထဲမှာနေရာကျတယ်စိုးရိမ်ခြင်းထဲပဲသွားတာတချို့ကျတော့ညီးတွားခြင်းထဲမှာနေရာကျတယ်မိုးလင်းတာနဲ့ညီးတွားခြင်းတချို့ကျတော့ဒုက္ခထဲမှာပဲငါဒုက္ခကများလုံးတယ်ဆိုပြီးဒုက္ခထဲမှာနေရာကျတချို့ကျတော့အနာဂတ်ပျောက်နေခြင်းပေါ်နေရာကျငါအနာဂတ်မရှိတော့ဘူးဟေ့ဒီကနေ့ချစ်တော်ညီကိုမောင်မတင်းနဲ့ကျွန်တော်ကငွေဒုက္ခပြဿနာဆိုရင်ဥပန်ညီးတွားခြင်းထဲမှာနေရာကျတော့သူမဖြစ်စေပဲအမြင့်ဆုံးသောဘုရားသခင်၌နေရာကျတော်သူဖြစ်ပါစေဒါကြောင့်တမန်ကျမ်းစာကဒီလိုပြောပါတယ်62ခုမြောက်သောစာလံပိုက်ငယ်9ကနေ12မှာထာဝရသည်ငါကိုယ်လုံးရာဖြစ်တော်မူသည်ဟုသင်သည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်ဒီကနေ့ကျွန်တော်တို့ကိုတမန်ကျမ်းစာကပြောတယ်ငွေ၌နေရာကျဖို့ရွှေ၌နေရာကျဖို့အတတ်ပညာတွေအခြားယာတွေ၌နေရာကျဖို့မပြောပါဘူးဆိုရင်ချင်းပူပန်ခြင်းမှာနေရာကျကြလို့မပြောပါဘူးဒ
ဒုက္ခတွေယောဂတွေထဲမှာနေရာကျပါလို့မပြောပါဘူးနေသားကြပါလို့လည်းမပြောပါဘူးဒီနေ့လောကမှာလူတွေကစိုးရိမ်ခြင်းပူပန်ခြင်းတွေထဲမှာနေသားကြသွားတာအဲ့မှာပဲနေခြင်းနေတော့တာအဲ့မှာပဲနေခြင်းနေတော့ဘဝမှာရုံးကန်လို့မရတော့ဘူးရုံးထွက်လို့မရတော့ဘူးညီတော်ချင်းတွေပူပန်ခြင်းတွေကသူ့နိုင်တော့တယ်ဒီနေ့ကျွန်တော်တို့နေသားကြရမှာအမြင့်ဆုံးသောဘုရား၌နေသားကြအမြင့်ဆုံးသောဘုရား၌နေရာကြမှာဖြစ်တယ်မိတ်ဆွေဒါကြောင့်တရားအမြင့်ဆုံးသောဘုရား၌နေရာကြရင်တဲ့ထိုဘုရားရဲ့နှုတ်ကပတ်တော်၌နေရာကြရင်တဲ့ကျမ်းစာထပ်ပြောတယ်သင်၌မကောင်းသောနှိဋ္ဌာယုံမကပ်မရအောင်သင်နေရာသို့ဘေးဥပမချင်းရအဲ့တော့ဒီနေ့လောကမှာမကောင်းတဲ့နှိဋ္ဌာယုံတွေအများကြီးပဲမကောင်းတဲ့သတင်းဆိုးတွေအများကြီးကြားနေရမကောင်းတဲ့ယောဂါတွေအများကြီးလူတွေမှာကြုံတွေ့နေရတယ်ဒါပေမဲ့ကျမ်းစာတော့ပြောတယ်တရားဘုရား၌နေရာကြရင်တဲ့ဘုရား၌နေသားကြရင်တဲ့မကောင်းတဲ့နှိဋ္ဌာယုံမကပ်မရောက်ဘူးတဲ့တင့်နေရာသို့ဘေးဥပမချင်းရဘူးဘေးဥပမတွေ့ရလို့မပြောဘူးဘေးဥပကတင့်ကိုချင်းလို့တော့မရဘူးတဲ့ဒါဤဒီကထောက်ပြရဲ့နှုတ်ဘတ်တော်ပဲဘုရားကပြောတဲ့စကားဖြစ်တယ်မိတ်ဆွေပြီးတော့ဆက်ပြောတယ်ဒွါလီယာယာ၌တင့်ကိုဆောက်ရှောက်စေခြင်းကကောင်းကင်မှာတို့ဟာတင့်ဖို့မှားထားတော်မူသည်ဖြစ်၍တင့်ကိုဆောက်ရှောက်ဖို့အခြားအရာတွေကိုမှားထားတာမဟုတ်ဘူးကောင်းကင်တမန်မှားထားမယ်ဒါကြောင့်နဲ့သင်၏ခြေကိုကြောက်နဲ့မထိမခိုက်စေခြင်းကသူတို့ဒီသင်ကိုလက်နဲ့မဆာရှိပင်ကြလိမ့်မည်အာမင်ဒီကနေ့လောကမှာကြောက်လို့ခေါ်တဲ့ခိုင်ခန့်တဲ့အရာတွေနဲ့သွားထိခိုက်ပြီးတော့ပြိုလဲသွားတဲ့သူတွေအများကြီးပဲအာဏာတွေနဲ့ထိခိုက်ပြီးတော့ဘဝဆုံးမသွားတဲ့သူတွေအများကြီးပဲဒါပေမဲ့ကျမ်းစာပြောတဲ့ခြေကိုကြောက်နဲ့မထိမခိုက်ရဘူးကောင်းကင်မကြီးကကျွန်တော်တို့ကိုလက်နဲ့မဆာချီပစ်မယ်ဒီကျေးဇူးတော်တွေခံစားဖို့ဒီဖခင်ရဲ့မျက်နှာပေးခြင်းနဲ့ဂိယူနာတော်ခံစားဖို့ကျွန်တော်တို့ကဘယ်မှာနေရာကျရမလဲအမြင့်ဆုံးသောဖခင်၌နေရာကျတော်သူဖြစ်ပါစေ။ဒါဒီကနေ့ဆာလန်ဆရာကြီးကပြောပါတယ်အမြင့်ဆုံးသောဘုရား၌သင်နေရာကျရင်တဲ့ဒီဥပဒေမရောက်ရအောင်ဘုရားကသင်ကိုဝေကပြီးမယ်ဆိုတာနှုတ်ဘတ်တော်ကပြောပါတယ်။ဒါဒီကနေ့ကျွန်တော်တို့နှုတ်ဘတ်တော်၌ယက်တည်ရအောင်ဘုရား၌နေရာကျဒါနဲ့သင်ထဲမှာတဲ့ရွှေငွေဥစ္စာရှိလို့စာရန်မကြောက်ပါဘူးတဲ့ဒါပေမဲ့သင်ထဲမှာနှုတ်ကပတ်တော်ရှိရင်စာရန်ကြောက်လိမ့်မယ်။ဒါလောကမှာစာရန်ကိုကြောက်စေတဲ့ຢာနှုတ်ကပတ်တော်စာရန်ကိုကြောက်စေတဲ့ຢာကဖျားနိုင်နေရာကျခြင်းပဲ။ဒါဒီနေ့ကျွန်တော်တို့ကဖျားနိုင်နေရာကျတော်သူများဖြစ်ပါစေ။နောက်ကျမ်းစာထဲမှာဖျားနိုင်နေရာကျတဲ့သူတွေအများကြီးရှိပါတယ်။အဲဒီထဲကနေကျွန်တော်တို့၃ယောက်ကိုလိလာသွားမှာဖြစ်တယ်။နံပါတ်1ပထမဆုံးတစ်ယောက်ကတော့အဲ့ဒါမပြောရခင်မှာကျွန်တော်နည်းနည်းစာလံချမ်းနဲ့ပတ်သက်ပြီးပေါ်ပြချင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်လိလာနေတာ90ခုမြောက်သောစာလံပိုက်ငယ်9ကနေ12ကိုအဓိကအခြေခံပြီးလိလာနေတဲ့ကြောင့်စာလံချမ်းကိုရေးတဲ့ပုံကိုယ်တွေအများကြီးရှိပါတယ်။စာလံချမ်းကိုရေးတဲ့ပုံကိုယ်တွေကသူတို့အကြောင်းမပြောခင်မှာကျွန်တော်စာလံချမ်းကအပိုင်း9ပိုင်းပိုင်းပါတယ်။နံပါတ်1ကတော့စာလံခန်းကြီး1တစ်ခုမြောက်သောစာလံကနေ42ခုမြောက်သောစာလံထိကတစ်ပိုင်းဖြစ်တယ်။စာလံအပိုင်း2ကတော့42ခုမြောက်သောစာလံကနေ82ခုမြောက်သောစာလံထိစာလံအပိုင်း2ဖြစ်တယ်။အပိုင်း3ကတော့83ခုမြောက်သောစာလံကနေ89ခုမြောက်သောစာလံထိပိုင်း3ဖြစ်တယ်။အပိုင်း4က90ခုမြောက်သောစာလံကနေ106ခုမြောက်သောစာလံကအပိုင်း4ဖြစ်တယ်။အခုကျွန်တော်လေ့လာမှာအပိုင်း4 90ခုမြောက်သောစာလံအပိုင်းကိုကျွန်တော်လေ့လာနေတာဖြစ်တယ်။အပိုင်း5ကတော့109ခုမြောက်သောစာလံကနေ150ခုမြောက်သောစာလံထိအပိုင်း5ပိုင်းရှိပါတယ်။ကြောင့်စာလံကျမ်းမှာ9ပိုင်းရှိသလိုအခြေခံချက်9ချက်ရှိနံပါတ်1ချင်းမွန်းခြင်းနဲ့ဆိုင်တဲ့စာလံရှိ။ဒါကြောင့်စာလံခန်းကြီး1ကနေခန်းကြီး90ထိကိုခြုံပြီးကြည့်လိုက်ရင်အဲ့ဒီထဲမှာချင်းမွန်းခြင်းနဲ့ဆိုင်တဲ့စာလံပါတယ်။နံပါတ်2ကတော့ငိုကြွေးခြင်းနဲ့ဆိုင်တဲ့စာလံ။ဒါကြတဲ့ဘဝမှာငိုကြွေးခြင်းဆိုင်ရာလည်းကျွန်တော်ကြုံတွေ့တတ်တယ်။နံပါတ်3တတိယစာလံကတော့ဉာဏ်ပညာနဲ့သက်ဆိုင်တဲ့စာလံ။နံပါတ်4သရုပ်ထစာလံကကျေးဇူးတင်ခြင်းနဲ့သက်ဆိုင်တဲ့စာလံ Thanksgiving နံပါတ်5ပစ္စမစာလံကတော့သမိုင်းနဲ့ပရောဖက်ဆိုင်ရာကျမ်းနဲ့သက်ဆိုင်သောစာလံဒါအောင်စာလံကျမ်းတွေအပိုင်း5ပိုင်းခွဲထားပါတယ်စာလံကျမ်းကိုရေးသားတဲ့ပုဂ္ဂိုလ်တွေအခြေခံရေးသားတဲ့ပုဂ္ဂိုလ်9ယောက်ကအဓိကရေးသားခဲ့နံပါတ်1စာလံကျမ်းကိုရေးတဲ့ပုဂ္ဂိုလ်ကဒါဝိဒ်ဖြစ်တယ်ဒါဝိဒ်တစ်ယောက်တည်း83ကျမ်းရေးခဲ့စာလံ1ကနေ150မှာဒါဝိဒ်တယောက်တည်းရေးတာ83ကျမ်းရေးတယ်နံပါတ်2ကတော့ရှင်အာသက်
ရှင်အာသက်ကစာလံကျမ်း150မှာရှင်အာသက်ရေးတာကြီးပဲ12ကျမ်းရေးခဲ့12ပုဒ်ရေးခဲ့နံပါတ်3ကတော့ဟေမန်ဆိုတဲ့ပုဂ္ဂိုလ်ရေးခဲ့နံပါတ်4ကတော့အေသန်ဆိုတဲ့ပုဂ္ဂိုလ်ရေးခဲ့နံပါတ်5ကတော့ရှောမုန်မင်းကြီးစာလံကျမ်းကိုရေးခဲ့နံပါတ်6ကတော့မောရှေရေးခဲ့နံပါတ်9ကကောရနဲ့သားများရေးခဲ့ပါတယ်။ဘာကြောင့်ကျွန်တော်စာလံကျမ်းကိုပေါ်ပြလဲဆိုတော့အခုကျွန်တော်90ခုမြောက်သောစာလံအပိုင်းငယ်အဲ့ဒီကျွန်တော်တို့9ကနေ12တိလေ့လာနေတဲ့အတွက်ကြောင့်အဲ့ဒါစာလံကျမ်းကိုသိရအောင်ကျွန်တော်ဖော်ပြခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကကျမ်းစာထဲမှာဒါစာလံကျမ်းကိုခပ်ပြီးဖော်ပြရင်အများကြီးပဲဒါပေမဲ့ဒီအခြေခံလေးဒီလောက်သိဖို့လိုအပ်တဲ့ကြောင့်ကျွန်တော်ဖော်ပြခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာအမြင့်ဆုံးသောဘုရား၌နေရာကျတဲ့သူ3ယောက်ကိုလေ့လာမယ်။နံပါတ်1ပထမတစ်ယောက်ကတော့မေဖိဘောရှက်နဲ့ဇိဘာမေဖိဘောရှက်နဲ့ဇိဘာဆိုတာကဘသူကအမြင့်ဆုံးသောဘုရား၌နေရာကျတာလဲဘာကြောင့်နေရာကျတာလဲဘာကြောင့်သူ့ကိုဘုရားကွယ်ကာတာလဲဒါကိုကျွန်တော်လေ့လာမှာဖြစ်တယ်မေဖိဘောရှက်ဆိုတဲ့အဓိပ္ပာယ်ကတော့ဖြည့်ဆည်းတတ်သောရှင်ဘုရင်လို့အဓိပ္ပာယ်ရတယ်မေဖိဘောရှက်ဇိဘာဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကစိုက်ပျိုးသူလို့အဓိပ္ပာယ်ရတယ်တို့ကြောင့်ဖတ်ချင်နေရခန်းကြီး19နဲ့25နဲ့30ဒီဖတ်ရင်အဲတို့ရဲ့အကြောင်းကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်မိဘဘောရှက်ဆိုတာဘာလို့လဲဇိဘာဆိုတာဘာလို့လဲကျွန်တော်ပေါ်ပြပါမယ်မိဘဘောရှက်နဲ့ဇိဘာကိုသိဖို့အတွက်ဣသရေလသမိုင်းမှာပထမဆုံးရှင်ရဲ့နာမည်ရှောလုလို့ခေါ်ပါတယ်ရှောလုကသား4ယောက်သမီး2ယောက်မွေးခဲ့ပါတယ်ပြောချင်တာသားသမီး6ယောက်မွေးဖွားခဲ့တယ်သား4ယောက်မှာအကြီးဆုံးသားယောနသန်လို့ခေါ်တယ်ဒုတိယသားနာမည်ကအဘိနဒတ်လို့ခေါ်ပါတယ်တတိယသားနာမည်မေလခိယွာလို့ခေါ်တယ်ဇရုထသားနာမည်ဣရှာဘောရှယ်လို့ခေါ်ပါတယ်အဲ့ဒီရှောလုရဲ့ပထမဆုံးသားယောနသန်မှာသားလေးတယောက်ရှိတယ်အဲ့ဒီသားနာမည်မေဖိဘောရှယ်လို့ခေါ်ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့လေ့လာမယ့်မေဖိဘောရှယ်ဒီရှောလုရဲ့သားယောနသန်ရဲ့သားနားလည်အောင်ပြောရင်ရှောလုရဲ့မိဖြစ်တယ်ယောနသန်ရဲ့သားဖြစ်တယ်ဒါမေဘိဘောရှက်ဆိုတဲ့အိဗယ်ဖြတ်စည်းသောရှင်မယေနာမည်ကတော့ဖြတ်စည်းသောရှင်မင်းလို့နာမည်အိဗယ်ရပြီမဲ့သူ့သက်တာကမဖြတ်စည်းဘူးသူ့သက်တာကယဉ်ကျက်တယ်သူ့သက်တာဖျားနိုင်နေရာကျတဲ့ကြောင့်ဘေးဥပတ်တွေကသူ့ကိုဖေးကပွေကာခဲ့တယ်ဒါကိုကျွန်တော်ဒီနေ့ညလေ့လာမှာဖြစ်တယ်ဒါကြောင့်ရှောင်းလူမှာသား၄ယောက်ကိုကျွန်တော်သိပြီးသမီး၂ယောက်ရဲ့နာမည်ကတော့သမီးကြီးနာမည်မီရက်လို့ခေါ်ပါတယ်ဒုတိယသမီးနာမည်မိခါလလို့ခေါ်ပါတယ်ဒါကြောင့်ဒါလေးကတော့သိထားဖို့ဖြစ်တယ်။ဟိုကျွန်တော်လေ့လာမယ့်ရှောလူရဲ့သားရှောလူရဲ့မေဖိဘောရှက်ရဲ့ဒုတိယတစ်ယောက်ကတော့ဘူးလေဆိုတော့ဇိဘာဆိုတာကမှတ်ထားပါအဲ့ဒီရှောလူမင်းကြီးရဲ့ကျွန်သူ့နာမည်ဇိဘာလို့ခေါ်တယ်။ဇိဘာဆိုတဲ့နာမည်ရဲ့အဓိပ္ပာယ်စိုက်ပျိုးသူလို့အဓိပ္ပာယ်ရတယ်။နာမည်ကတော့စိုက်ပျိုးသူလို့ပြောတယ်ဒါပေမဲ့လူကတော့ဖြိုဖြတ်တယ်လို့ဖြစ်တယ်။နာမည်ကောင်းတယ်ဒါပေမဲ့အသက်တာမကောင်းမေဘိဘောရှက်ကတော့နာမည်အိဗယ်မကောင်းဒါပေမဲ့သူ့သက်တာကောင်းတယ်ဒီကနေ့ဖယားကသူ့ရဲ့အသက်တာကိုကြည့်တာမိတ်ဆွေ။တောင်းဒီကနေ့ကောင်းသောသက်တာရှိသောသူဟာကောင်းသောသူဖြစ်တယ်။အဲကောင်းသောသက်တာရှိသောသူဟာကောင်းမြတ်တဲ့ဖယားရှိမှကောင်းတဲ့သက်တာရှိတယ်။တောင်းဒီကနေ့ကျွန်တော်ကောင်းသောသက်တာရှိဖို့ကောင်းမြတ်တဲ့ဖယားနဲ့တွားကြစို့ဒါလေးကိုအားပေးခြင်းတယ်။ဒါကြောင့်ဒီကျမ်းစာထဲမှာအဲ့ဒီမေဘိဘောရှက်ဆိုတဲ့ပုဂ္ဂိုလ်ဟာသူ့တတ်တာဟာနှုတ်ကတော်နဲ့သွားတယ်ဖျားနိုင်ဝိရော်တဲ့ကမှာသူ့မှာအာနေရီကြောက်ရောက်လာတယ်ဒါပေမဲ့ဘုရားကသူ့ကိုကွယ်ကားတယ်သူသစ္စာရှိတယ်ဒါပေမဲ့သူ့အနားမှာရှိတဲ့အဲရှောလူရဲ့ကျွန်ဇိဘဆိုတဲ့ပုဂ္ဂိုလ်ကတော့သစ္စာမရှိဘူးတောင်မိဘဘောရှက်ကိုဘုရားကဘိဥပတိကကွယ်ကားတယ်အဲ့ဒီမိဘဘောရှက်လေးရဲ့ဆုတောင်းတာဘုရားနာညောင်းဘာကြောင့်လဲဖျားနိုင်သူနေရာကျလို့ဖြစ်တယ်အဲ့ဒီမိဘဘောရှက်ဆိုတာကသူက6တော့ကျိုးဘူးတယ်သူ့သက်9နှစ်သားမှာသူ့အထင်းကသူ့ကိုခြီပြီးပြေးတာပြုတ်ကြပြီး6တော့ထပ်ပိုင်းကျိုးဘူးတယ်နားလည်အောင်ပြောရင်ခြေဆွန့်အားခြေသာဆွန့်အားတယ်နှလုံးသားမဆွန့်အောင်လမ်းလျှောက်ရင်ထုံးနဲ့ရှောက်ရတယ်ဒါပေမဲ့အသက်တာဖြောင့်ယူလူရှိမှအထင်ကြီးစရာတွင်ပြင်လက္ခဏာမရှိဘူးဒါပေမဲ့ဖယားရှိမှလေးစားလုပ်တဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဒီကနေ့ချစ်တော်ညီကိုမောင်မကျွန်တော်တို့ကဖယားရှိမှနှစ်သက်ဖွယ်ရာအသက်ရှင်တတ်တော်သူဖြစ်မှဖယားနိုင်နေရာကြမှတဲ့နိုင်မကောင်းသောနေထိုင်ရုံကိုဘုရားက
ကွယ်ကမှာဖြစ်တယ်ဒါကြောင့်ခုဒီနေ့အခန်းကြီး19ငယ်25နဲ့30တိဖတ်ရင်တော့ဒီဇာနာကတော့ဘာလဲဆိုတော့ဒီနေ့တော့အခါမှာဒါဝိဒ်မင်းကြီးကိုသူ့သားအဘာရှလုံကပုံကန်တယ်အဲဒီချိန်မှာဒါဝိဒ်ကယော်ဒန်မြစ်ကိုဖြတ်ပြီးပြေးရတယ်အဲ့ဒီမပြေးခင်မှာဒါဝိဒ်မင်းကြီးကသူ့ဘယင်ဖြစ်တဲ့အခါသူ့ရဲ့တငယ်ချင်းအဲ့မေဘိဘောရှက်ရဲ့အဖေယောနသန်သူ့တငယ်ချင်းယောနသန်သူ့ပေါ်သိကောင်းတော့အဲ့မေဘိဘောရှက်ကိုဘာဖြစ်လဲယောနသန်တည်တဲ့အခါယောနသန်အစားအဲ့မေဘိဘောရှက်ကိုနန်းတော်မှာခေါ်ပြီးကျွေးမွေးပြုစုထားတယ်အဲ့ချိန်မှာပဲဘုံဆိုပြီးတော့ဒါဝိဒ်ကိုသူ့သားအဘာရှလုံပုံကတော့သူထွက်ပြေးတဲ့အခါအဲ့ဒီမေဘိဘောရှက်ကသူ့ခင်ဗျာဘာမှမသိပဲနန်းတော်မှာကြာခဲ့တယ်အဲ့နန်းတော်မှာဒါဝိဒ်ကတော့ပြေးသွားပြီဘာလို့အသက်အန္တရာယ်ရှိအဲ့နန်းတော်မှာဘယ်သူကနန်းထိုင်လဲဒါဝိဒ်သားအဘာရှလုံကနန်းထိုင်အဘာရှလုံအဲ့မေဘိဘောရှက်ကိုတတ်လို့ရတယ်ဒါပေမဲ့အဘာရှလုံတတ်ချင်စိတ်မရှိဘာလို့လဲဖခင်ထိမိတာဘာကြောင့်လဲဆိုသူ့အဖေဒါဝိဒ်ကိုတော့တတ်ဖို့တော့သူကလိုက်ရှာနေတာဘယ်မေဘိဘောရှက်လောက်ကစင်းနေတော့မရှိတတ်လိုက်လို့ရဒါပေမဲ့မေဘိဘောရှက်နန်းတော်ထဲမှာရှိနေတယ်ဒါပေမဲ့အဘာရှလုံမေဘိဘောရှက်ကိုစိတ်မဝင်စားအောင်ဖခင်ပွဲကားထားတယ်ဘာကြောင့်မေဘိဘောရှက်ဖခင်နဲ့တော့နေဒီကနေ့ကျွန်တော်ညီကောင်မယောဂါတွေအများကြီးရှိနေတဲ့အချိန်မှာယောဂါတွေကလွတ်မြောက်ခြင်းပေးအောင်ဖခင်ပွဲကားနိုင်နောက်ဆုံးယောဂါဖြစ်သွားရင်တော့ဒီယောဂါထဲမှာအသက်မဆုံးရှုံးရအောင်ဖခင်ကပွဲကားထားနိုင်တယ်မေဘိဘောရှက်တတ်တာလေအဲ့လိုနားတော်မှာရှိနေတဲ့သူ့ကိုဘာရှလုံတတ်လို့ရတယ်တော့တတ်လို့မရအောင်ဘာရှလုံကမေဘိဘောရှက်ကိုတတ်ချင်စိတ်မရှိအောင်ဘုရားကွယ်ကာထားတယ်ဒီနေ့ယောဂါတွေရှိပေမဲ့ယောဂါတွေနဲ့မသိသွားရအောင်လေဘုရားကကွယ်ကာပေးနိုင်တယ်အဲ့ဒါမေဘိဘောရှက်တတ်တာပဲအဲ့တော့အဘာရှလုံနဲ့သူမေဘိဘောရှက်နားတော်မှာနေရတယ်သူ့မှာသိမင်းရိတ်ရှိတယ်အဘာရှလုံကရှိနေတာကြိုက်တဲ့ချိန်ထပ်တတ်လို့ရတယ်ဒါပေမဲ့မတတ်ဘူးဟောမေဘိဘောရှက်ကဖျားနဲ့သွားလာအဲ့ချိန်မှာပဲဒါဝိဒ်ကအဝေးမှာထွက်ပြေးတဲ့အခါမေဘိဘောရှက်ကဒါဝိဒ်ကိုသွားကြည့်ကြပါပဲဒါပေမဲ့မေဘိဘောရှက်ကသွားကြည့်မယ်ဟေးလို့စဉ်းစားတိုင်းအဲ့မေဘိဘောရှက်ရဲ့အနားမှာရှိတဲ့ဇိဘရှောလူရဲ့ကျွန်ကဒီမေဘိဘောရှက်သွားလို့မရအောင်မျိုးတားပြီးအဲ့ဒီဇိဘကဒါဝိဒ်ရှိတောထဲမှာသွားတွေ့ပြီးမေဘိဘောရှက်ကြောင့်ဂုံးတိုက်အဲ့တော့မေဘိဘောရှက်ကောင်းသည်အဲ့ချိန်မှာပဲတနေ့သောအခါမှာအဲ့ဒီမေဘိဘောရှက်နေတဲ့နန်းတော်မှာအဘာရှလုံကနောက်ဆုံးတည်သွားတယ်အဘာရှလုံတည်တဲ့ကဒါဝိဒ်ကဝမ်းမြောက်စွာဖြင့်ပြန်လာတယ်ဒါပေမဲ့အဲ့ချိန်မှာအဘာရှလုံတည်တော့သားတည်တော့ဒါဝိဒ်ကဝမ်းတော့ဝမ်းနေတယ်ဒါပေမဲ့အဲ့သားရန်သူဖြစ်နေတာဟုတ်အဲ့ချိန်မှာပဲဒါဝိဒ်ကဝမ်းမြောက်စွာပြန်လာတဲ့အခါမှာပဲသားတည်လို့တော့ဝမ်းနေပြီမဲ့သူ့တတ်တဲ့သားတည်သွားတဲ့ကြောင့်သူနန်းတော်ကိုပြန်လာပြန်လာတဲ့အချိန်မှာပဲဒီမေဘိဘောရှက်နန်းတော်ရှိကနေထွက်ကြိုတဲ့အခါမှာဒါဝိဒ်မင်းကြီးကမိဘမေးတယ်ကဲအဲ့မိဘကိုကျွန်တော်ဖတ်နေ့အခန်းကြီး19 25နဲ့30ကဲကျွန်တော်အဲ့ဒါလေးဖတ်ကြည့်မယ်အဲ့ဒါဘာမိဘလဲဖတ်မယ်ရှင်မြန်ကိုခီးဥပြုခြင်းကယေရုရှလင်မြို့သို့ရောက်သောအခါရှင်မြန်ကမေဘိဘောရှက်ငါနဲ့သူဘဲကြောင့်မလိုက်တည်းဟုမေးတော်မူလျင်ဒါဝိဒ်မင်းကြီးကမေဘိဘောရှက်ကိုမေးတယ်မေဘိဘောရှက်ရဲ့မင်းကယောနသန်သားမို့လို့မင်းငါတိကျပြုစုခဲ့တယ်ငါသားအဘာရှလုံငါ့ကိုပုံကန်လို့ငါထွက်ပြေးတဲ့ချိန်မင်းဘာလို့ငါ့ကိုလာမကြည့်တာလဲဇိဘတော့ငါလာကြည့်တယ်မင်းဘာလို့လာမကြည့်လဲအဲ့ချိန်မှာပဲမေဘိဘောရှက်ကရှင်မြန်ဒါဝိဒ်ကိုဘာပြောလဲအရှင်မင်းကြီးကိုရောဂျွန်ဒီချီဆွမ်းအားသောကြောင့်မြင်းစီ၍ကိုရောထံသို့သွားခြင်းကမြဲကိုကုန်းကြီးတင်ပြီးဟုကြံစီစဉ်ကိုရောကျွန်တော်ဤဂျွန်ဒီကျွန်တော်ကိုလှည့်စားပါအရှင်မင်းကြီးတဲ့ကျွန်တော်လာကြည့်ကြလို့မြဲကိုကုန်းကြီးတင်တဲ့အဲ့ဒီဇိဘဆိုတဲ့ကျွန်တော်အဖိုးရှောလူရဲ့ကျွန်ကကျွန်တော်လှည့်စားတယ်လှည့်စားပြီးဘာလုပ်လဲအရှင်မင်းကြီးထံတော်၌ကိုရောကျွန်ကိုဂုံးတိုက်ပါ၏တို့ရတွင်ရှင်မင်းကြီးသည်ဒီဖျားသခင်ကောင်းငယ်တမန်ကဲ့သို့ဖြစ်တော်မူ၏စိတ်တော်ရှိသည့်တိုင်ပြုတော်မူပါရှင်မင်းကြီးဒါဝိဒ်ကျွန်တော်ခင်ဗျားကိုလာကြည့်ကြပါမယ်ကျွန်တော်ထွက်တော်မင်းမြင်းကိုကုန်းကြီးတင်ပြီးဆိုရင်အဲ့ဇိဘကျွန်တော်အရှင်မင်းကြီးဒါဝိဒ်ကိုလာကြည့်လို့မရအောင်ကျွန်တော်မျိုးပြောပြီးကျွန်တော်ခြံခဲ့တယ်ပြီးရင်အရှင်မင်းကြီးရှိမှကျွန်တော်အကြောင်းမကောင်းနေသောပြောတယ်ဒါကျွန်တော်သိပါလေဒါနဲ့ကိစ္စမရှိဘူးကျွန်တော်နန်းတော်မှာအရှင်မင်းကြီးတို့ဆူတောင်းပြီးကျွန်တော်ဘုရားနိုင်နေရာကြတဲ့ကြောင့်ကျွန်တော်အရှင်မင်းကြီးသားအဘာရှလုံကလည်းမတတ်ဘူးအရှင်တို့လည်းကျွန်တော်ဆူတောင်းပြီးကျွန်တော်ဘုရားနိုင်နေရာကြကျွန်တော်တို့ဒုက္ခတွေပြီးဖို့ဝိညာဉ်နေတာအများကြီး
မဲ့ဖျားကွက်ကလေတော့ရှင်မင်းကြီးကကောင်းတဲ့နဘာကဲသူစိတ်သက်ရှိကြောင်းကျွန်တော်နားလေပြီးမယ်လို့ယုံကြည်တယ်ပြီးတော့ဆက်ပြောတယ်ကျွန်တော်ဆွေမျိုးပေါင်းလို့ဒီရှင်မင်းကြီးရှိတော်၌လူသည်ဖြစ်ကြတော်လေဇပွဲတော်၌စားသောသူတို့နှင့်တူကိုရောဂျုံကိုနေရာပြီးတော်မူပြီတို့ပြည်ရှင်မြတ်ထံတော်၌ကျွန်တော်မိတိုင်းရသောအခွင့်သည်ဘယ်သို့ရှိပါသနည်းဟုရှောက်တော်မိဘဘောရှက်ကဒါဝိဒ်ကိုပြောတယ်ကျွန်တော်အရှင်သာလာမကြည့်တာပါတဲ့အရှင်သာပုံကန်နေတဲ့ချိန်အရှင်တော်ထဲမှာဒုက္ခရောက်နေတဲ့ချိန်ကျွန်တော်ထပ်တူထပ်မြခံစားရပါတယ်ကျွန်တော်နန်းတော်မှာသာနေနေတာအရှင်တို့ဆူတောင်းနေတယ်ဒါကြောင့်ကျွန်တော်တမျိုးလုံးအရှင်တတ်လို့ရတယ်ကျွန်တော်မတတ်ပဲအရှင်နဲ့တူထမင်းစားခွင့်ပြတာတို့ကကျေးဇူးကြီးနေပါပြီမိဘဘောရှက်ကတိတ်ကျေးဇူးတရားသိတတ်တယ်ဒါဝိမင်းကြီးကသူကလူသားသွားမကြည့်နိုင်တာသူဆူတောင်းပေးနေတယ်သူကိုယ်တိုင်ဘုရားနိုင်နေရကြတော့အဘာရှလောသူ့သတ်လို့မရအောင်ဖြစ်တယ်ဒါကြတော့မိဘဘောရှက်တိမ်မင်းရိတ်ထဲမှာရှိနေတာနန်းတော်လို့သာပြောပေမဲ့နန်းတော်မှာဟာပြေဝစုံနေတဲ့အရာသာသူရပြီမဲ့သူတိမ်မင်းရိတ်ကြိုက်တဲ့ချိန်သူ့အဘာရှလောထပ်တတ်နိုင်တယ်ဒါပေမဲ့မတတ်ဘူးအဘာရှလောဘာကြောင့်သူဘုရားနိုင်နေရကြတယ်ဒါဝိဒ်ကစိတ်ဆိုးပြီးအဲ့ဒီမိဘဘောရှက်ကိုသတ်ပလိုက်ကွာဆိုပြီးတော့လူလွတ်ပြီးသတ်ခိုင်းလို့ရတယ်ဒါပေမဲ့ဒါဝိဒ်ကိုယ်တိုင်လည်းတတ်ချင်စိတ်မရှိဘူး။ဘာကြောင့်သူ့ရဲ့တငယ်ချင်းယောနာသန်သားလေးပြောချင်တာဒါဝိဒ်ကိုဘာရှလောသူ့အန်ရင်ပြီးချင်စိတ်မရှိအောင်ဖျက်ထား။ကွက်ကပြီးထားတာဒါဝိဒ်ကချစ်လုံးလို့သူ့ကိုခေါ်တော်ကြွေးထားတာ။ဒါပေမဲ့ဒါဝိဒ်ကစိတ်တော်တစ်မျိုးဖြစ်တယ်။ငါချစ်လုံးလို့သူ့ကိုငါစပွဲမှာခေါ်ကြွေးတယ်။ငါဒုက္ခရောက်တော့ငါလာတော့မကြည့်။လာမကြည့်အောင်ဘသူကကာထားလေဇီပါ။ဒီကနေ့ချက်တော်ကြီးကိုမှကျွန်တော်တတ်တာမိဘဘောရှက်လို့ပဲ။အာရီဒီတိမင်းတွေကြားထဲမှာနေနေရတိမင်းရိတ်တွေကြားထဲမှာသွားနေတယ်ဒါပေမဲ့မိဘဘောရှက်ကနန်းတော်မှာနေလေအာရီရှိအပြင်ထွက်ပြီးဒါဝိဒ်ကိုသွားကြည့်ပြန်ရင်လေဒီနန်းတော်မှာလက်လောထိုင်နေတဲ့အဲ့ဒီပုံကန်နဲ့အဘာရှလောသူ့လိုက်သားမှာသူ့မှာစုပ်လဲဆူစားလေးသူဘာမှမလုပ်ရှိတဲ့နေရာလေးမှာငြိမ်ငြိမ်လေးပဲဆူတောင်းနေတယ်အဲ့ဒီဆူတောင်းနေဖရားနိုင်နေရကြကြဖရားသူ့ကိုကွယ်ကာလိုက်တာဒီကနေ့ချက်တော်ကြီးကိုမောင်မတဲ့တတာမှာထလို့လည်းမရသွားလို့လည်းမရလှုပ်လို့လည်းမရဘာမှမလုပ်နဲ့ငြိမ်ငြိမ်လေးသာဆူတောင်းမိဖဘောရှက်ကဲလို့မိဖဘောရှက်ဘကဖရားရက်တယ်နာတော်မှာသူ့ကိုဘာရှက်လို့မသတ်သွားဘူးဒါဝိဒ်ကလည်းသူ့အထင်မလွဲသွားအောင်ဖရားဒါဝိဒ်နှလုံးသားသွားတူထိထားတယ်ဘာကြောင့်မိဖဘောရှက်ဖရားနိုင်နေရကြတယ်ဒါကြောင့်ဒါဝိဒ်ကအဲ့ကြမှာသဘောပေါက်သွားပြီးတော့ဒါဝိဒ်ကဘာပြောလဲရှင်မြင်ကတင်းအမှုကိုအပေပြောစရာရှိတယ်ဒါဝိဒ်ကတော့ပေါ့မိမိဘောရှက်မျိုးငါယုံနေမင်းတို့ဘာမှပြောစရာမရှိဘူးတင်းနဲ့ဇီဝကိုမြေကိုဝေ၍ယူရမည်ဟုငါစီရင်မိမင်းမင်းရှိရပိုင်ဆိုင်မှုတွေငါမသိဘူးတဲ့မင်းမြေကြီးရမယ်အကုန်ပြန်ရမယ်အခုငါဘယင်ပြန်ရပြီမင်းတရားမင်းပြန်ရမယ်ပြီးဇီဝကိုလည်းငါပြစ်မတင်တော့ပါဘူးတဲ့မင်းလိုအပ်တဲ့အရာငါပေးဦးမယ်အဲ့ဒီမှာမိမိဘောရှက်ကဘာပြောရှင်မိမိဘောရှက်ကလည်းရှင်မင်းကြီးဒီနန်းတော်သူတဖန်ငြိမ်ဝတ်စွာရောက်တော်မူသောကြောင့်သူဒီအလုံးစုံတို့ကိုပင်ယူပါစေတော်ဟုရှောက်လေမိမိဘောရှက်ကဘာပြောလဲရှင်မင်းကြီးမပူပါနဲ့အရှင်မင်းကြီးနန်းတော်ရောက်တာပဲကျွန်တော်ချိန်နေပြီကျွန်တော်မှရှိတဲ့ຢာတွေအားလုံးအဲ့ဂုံးတိုက်တဲ့ဇီးဘောက်ပေးလိုက်ပါတဲ့ကျွန်တော်စီးစိမ်နေစိတ်ဝင်စားပေါ့ကျွန်တော်စိတ်ဝင်စားတာဖယားသခင်နဲ့အရှင်မင်းကြီးပဲဒီကနေ့ချက်တော်ကြီးကိုမှမိမိဘောရှက်လေးရဲ့အသက်တာဟာသူစိတ်ဝင်စားတာဖယားနဲ့သူ့ကိုကျေးဇူးပြုတဲ့ဒါဝိဒ်ကိုစိတ်ဝင်စားအဲ့ဒီဖယားနဲ့ဒါဝိဒ်ကပဲသူ့ကိုကျေးဇူးပြန်ပြုတာဒီကနေ့ကျွန်တော်စိတ်ဝင်စားမှာအသက်ရှင်တဲ့ဖယားနဲ့ကျွန်တော်တို့ကိုလမ်းပြပေးမယ်နှုတ်ကပတ်တော်ကိုအမြဲစိတ်ဝင်စားအဲ့ဒီဖယားနဲ့နှုတ်ကပတ်တော်ကပဲကျွန်တော်ရဲ့အနာဂတ်ကိုလာပါစီမှာဖြစ်တယ်ဒါဝင်မိမိဘောရှက်ရဲ့အသက်တာအနှစ်ချုပ်ပြောရင်သူ့မှာဘေးဥပဒ်ဒီအာနိယဒီဒုက္ခတွေကြုံရပြီမယ်နာမမှာရှိတဲ့သက်ခါနိုင်တယ်ဒါဝိဒ်ကိုသွားကြည့်ပြန်ရင်လည်းအဘာရှလောကလိုက်သနိုင်တယ်ဒါပေမဲ့ဒါတွေအားလုံးလွတ်မြောက်အောင်ဖယားကသူ့ကိုကွဲကားတယ်ဘာကြောင့်သူဖယားနိုင်နေရကြတယ်ဒီကနေ့သင်ထောက်လို့လည်းမရလှုပ်လို့လည်းမရဘာမှလုပ်လို့မရရှိတဲ့နေရာမှာချီးမွမ်းပြီးနှုတ်ဘတ်တော်၌ရက်တည်ပြီးဖယား၌သာနေရကြပြီးဆုတောင်းပါတိတ်ကိုဖယားကတစ်သလုံးကွဲကားမှာဖြစ်ကြောင်းအပီလိုပါတယ်နောက်ဆုံးအနေနဲ့ဖြစ်တဲ့လေးခုပြောပြီးတော့ညီကုန်းချုပ်ချင်ပါကမ္ဘာပေါ်မှာရန်နာမည်ကြီးတဲ့အတွေးခေါ်ပညာရှင်ဘော်တေးယားက1986ခုနှစ်ကသူဘာပြောခဲ့လဲဆိုတော့တ
မာကျမ်းစာအုပ်ကိုဖတ်ပြီးဒီတမန်ကျမ်းစာအုပ်ကတနေ့ကွယ်ပြောက်သွားမှာနတ်ဖန်ဆိုကျွန်တော်တို့တမန်ကျမ်းစာနည်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒါလေးကိုပြောပြီးဒီကုန်းချုပ်ချင်1996ခုနှစ်မှာသူဒီစကားပြောခဲ့တယ်နောက်များမကြခင်ဒီတမန်ကျမ်းစာအုပ်ကြီးကွယ်ပြောက်သွားမှာအဲလိုပြောခဲ့တဲ့ဘော်တေးယားဟာ1988ခုနှစ်သူအဲလိုပြောပြီးနောက်2နှစ်ကြာတဲ့အခါသူသိသွားတယ်သူကဘာကြီးကနေပျောက်သွားတယ်ဒါပေမဲ့တမန်ကျမ်းစာအုပ်ကတော့ယနေ့ထိအသက်ရှင်ပြီးတော့ကြံရစ်ခဲ့တယ်အာမင်အသက်ရှင်တဲ့ဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်မိတ်ဆွေဒီကနေ့ကျွန်တော်ဖယား၌နှုတ်ကပတ်တော်၌နေရာကျရင်မေဖိမောရှက်ကဲ့သို့ဘယ်လောက်အန္တရာယ်ရှိပါစေဘုရားကကျွန်တော်တို့ကိုအမြဲတမ်းကွယ်ကာပြီးတော့စောင့်ထိန်ပေးမယ်ဆိုတာနံပါတ်1အနေနဲ့အားပေးခြင်းနဲ့ဒုတိယတစ်ယောက်ကိုတော့ဒုတိယချက်ကိုတော့လာမယ့်စနေနေ့21ရက်နေ့ညမှာကျွန်တော်ပြန်နေပြီနားထောင်ရမှာဖြစ်တယ်ဒါကြောင့်အမြင့်ဆုံးသောဘုရား၌နေရာကျတော်သူကျမ်းစာမှာထင်ရှား3ယောက်ရှိပါတယ်မေဖိမောရှက်နံပါတ်1နောက်ဒုတိယတစ်ယောက်ကတော့လာမယ့်ပတ်စနေနေ့ညမှာပြန်နေပြီနားထောင်ကြပါစို့ကျမ်းစာခံယူတော်သူအားလုံးပေါ်ဖျားခင်တာပြီးကောင်းချီးပေးပါစေ God bless you all ဆုတောင်းကြပါစို့အရှင်ဘုရားကျေးဇူးတင်နေဒီကနေ့ကြားတော်တရားစကားဒီဆောက်ရှောက်ဖြစ်စေပါနှလုံးသားမှာမြင့်ဆွေးစေပါယေရှုခွန်အားယူနေတဲ့ဆရာဆရာမပြပါဒီကိုမောင်မဆုတောင်းတော်သူအားလုံးကိုတကယ်ရှုနာမနဲ့ကောင်းချီးပေးတယ်ဒီဖေပြီးတော့ကိုချမ်းသာပေးပါဆုတောင်းခြင်းကိုဥဆောင်တော်ဆရာတော်ဦးအောင်ကညောင်းနေကွာဆရာမကြီးဒေါခင်နေမွေကောင်းချီးပေးပါဆရာတော်နဲ့ဆရာမကြီးတာပြီးချမ်းသာစေပါယောဂများကင်းဝေးစေတဲ့ကျမ်းမာသက်ရှိနာငြိမ်းတဲ့သခင်မှုတော်မြတ်ကိုတားပြီးအစီခံနိုင်သောခွန်အားနဲ့ကွာနေရစင်တိုင်းဝေငါဟောပြောတုံတင်နေတဲ့အရာတွေဟာကျမ်းသာသောသူတိဆောက်ဆရာဖြစ်စေတဲ့အသက်တာမှာပြုပြင်ပြောင်းလဲခြင်းနဲ့ခိုင်ခန့်ခြင်းရရှိစေပါဆရာတော်နဲ့သက်ဆိုင်တဲ့မိသားစုကိုတားပြီးကျမ်းမာခြင်းနဲ့ပိုက်ရတော်မူပါအထူးဖြင့်ဆုတောင်းမှုဒီမှာဒီကနေ့ကြည့်ရှုနေသောသူတွေထဲမှာ COVID-19 ယောဂခံစားနေရရင်ကျမ်းမာစေပါထိုယောဂမဟုတ်ပဲအခြားယောဂရှင်တွေဆိုလဲကျမ်းမာစေပါအောက်ဆီဂျင်လိုအပ်သောသူများကိုရှုစရာမလိုဘဲနဲ့သဘာဝအောက်ဆီဂျင်အားဖြင့်ပြန်လည်ခွန်အားဖြည့်ပေးပါတိတ်လိုအပ်သောသူများတို့ဘုရားသခင်ဖြစ်စေတော်မူပါကိုယ်ဝင်မိခင်များကောင်းစွာမွေးဖွားနိုင်စေပါခက်ခဲသောသူများပြည်လဲစေပါဒုက္ခရောက်နေတဲ့သူများကြည့်ရှုတော်မူပါငိုကြွေးနေတဲ့သူတွေမျက်ရည်သုတ်ပေးပါအထူးဖြင့်ပြည်내တိုင်းသီးသီးမှာအချင်းချနေသောသူတွေလွတ်မြောက်ခြင်းကောင်းကြီးပေးပါဒုက္ခတွေဘီဥပတိတွေကကင်းဝေးစေတော်မူပါအိုအိမ်မဲ့သောသူများအိုအိမ်ပေးပါစားစရာလိုအပ်သောသူများစားစရာထောက်ပံ့ပေးပါကျမ်းမာခြင်းလိုသောသူများကျမ်းမာခြင်းပေးပါကျွန်တော်မြန်မာပြည်မှာသူပင်အားလုံးမျှော်လင့်တောင်းဆိုတဲ့စစ်မှန်တဲ့တရားမျှတမှုနဲ့ကောင်းကြီးဖြစ်စေပါယေရှုခွန်အားယူနေတဲ့ဓမ္မပရိသတ်တွေထဲမှာဆရာဆရာမတွေရှိရင်ကျမ်းမာသက်ရှိစေပါတချို့တွေမိသားစုတွေဆုံးရှုံးသွားမှုရှိရင်ဆုံးရှုံးခြင်းတွေကဝမ်းမြောက်ခြင်းပေးပါအဖို့အဖွားတော်ဦးလေးပြီးပါဒီကိုမောင်မအားလုံးပေါ်ကောင်းကြီးပေးပါမြန်မာပြည်နဲ့ကဘာကြီးကိုကောင်းကြီးပေးပါဖခင်ရဲ့လက်တော်ဒီအားလုံးကိုဆောင်ထိန်ပါမိကြောင်းအနန္တတကုရှင်ခမီးတော်တာတော်တရှင်တော်ဝိညာဉ်တော်သုံးပါးစုဖျားထံတော်ပါမှာငြိမ်သက်ခြင်းလုံခြုံခြင်းကွယ်ကာခြင်းကျမ်းမာခြင်းသက်ရှိခြင်းနာငြိမ်းခြင်းကြီးမှာကောင်းကြီးလို့သည်ယေရှုတော်သူများနဲ့ကသက်ဆိုင်သူအိမ်သားများမြန်မာပြည်နဲ့ကဘာကြီးပေါ်သို့ကာလဆင်းရဲကောင်းကြီးပြပြသက်ရောက်တည်ရှိတည်နေပါစေတော်အာမင်အာမင်ကျေးဇူးတင်ပါတယ်ကြည့်ရှုခွန်အားယူသောညီကိုမောင်မများနဲ့တကွသက်ဆိုင်သူအိမ်သားများ online ပရိသတ်များနဲ့တကွနေ့ရက်စင်တိုင်းဆုတောင်းခြင်းစီစဉ်တိုင်းကြည့်ရှုပါဝင်တော်သူများဆရာဆရာမညီကိုမောင်မများ online ပရိသတ်အားလုံးကိုဖျားခင်သာပြီးကောင်းချီးပေးပါစေ God bless you all